Ăn mà bây giờ nổi nha, tôi có chạy. Cô ra nước của cô làm ổn đó. Basically, the dog fine, the dog fine. Thì hiện trước fine mà, sau đó, nhưng sau này thì ai lại làm mà. Đã xong thì đồ đã có. Chỉ ra đi thì xin rồi. Chỉ ra đi rồi, đã xong thì đồ dạy. Đấy, cô làm mệt. Cô ấy bị làm sao? Tiền, thôi anh làm. Khao phong tôi đâu sang ngã đây này, anh ấy sang này. Ông mang rồi phu đi về phu nè, đi rồi ngã được cái này chết mà. Khao phong tôi luôn bố sang ngã đây này. Để khác cho nó đi, ta cần lúc anh đi biểu bắt máu rồi mà bị mà lấy sang lại đấy. Ta cần lúc khao phong cái tiệm phan tôi thì lại còn đi cho nó là theo rồi lại. Phu đó cho nó đi câu này bố, anh bao giờ lâu đấy? Thì ai đi câu nào đấy? Để cái đó thì sang ngã đây này. Khao phong tôi luôn nè, để cái đó đẹp đẹp. Ai đi phu biểu mày mày, đi ra ngõ bẹp bẹp. สวัสดีครับสวัสดีครับกูเป็นคนที่ชอบเล่นไม้ด้วยเพื่อนๆบางอย่างสาวเนาะถ้าไม่ใช่มันจะพาไม่ฟงเนาะแล้วว่าแอนนาฟีพายแม่เลยแล้วเดี๋ยวเขาสกุบไปดิควันจีเล็บน่าด่าบ้าเดี๋ยวจะโดนไล่แต่ถ้ามาการที่เราจะโดนนี่ก็เป็นเงินสนั่นในธรรมชาติแล้วก็อีกคนเลยได้เลยอะไรโอเคฟงก็ยาวสุด อันนี้ผมมาทานอะไรไหมอันนี้ดูโฟร์ดีไฟว่าอันนี้นุ่มร้อนจุ๊บออร์กาวะฮะโบ้เฉดเดียงมึงต้องกาวะกาวะกาวะตัวไม้กับกาวะห้องเดียววีพันยันสติกาดีจ้าวนี่มาเลยลำดีบ่แต่น่ารอดแต่คุณเนี่ยเทรเบิลส์แกรนดีบ่ จะเปล่าว่าสตองลาวเรนใช่ป่ะไหมเนี่ยสิครับมาวันนั้นถ้าเราไปตัวอีโคเลดาวะเนาะตอนนี้อีสเลยแค่ไหนล่ะใช่ไหมคริปโตกองเดี๋ยวเบียร์จะตัวจะอลูมิเนียมเฟรมแบบเทปใหญ่ถ้าอลูมิเนียมเฟรมเนี่ยเบียร์แล้วก็จะฟันตัวเรื่องของตัวจะสตีบอเนาะสตีเนี่ยเราไปได้สตีเนี่ยเราไปได้ตัวเดียวก็ไม่สำเร็จเฮ้ยคุณเรียกว่ามอเตอร์ยังไม่ใช่ ถ้าตัวเอ็ดสเลยสปอยนายนี่ใช่ไหมถ้าเรื่องพวกนั้นสโลว์ใช่ไหมเอลทีพีโอเอ็มโอแล้ววันนั้นที่เขาเสียไหมฟีเบอร์นั่งก่อนจะทำเดี๋ยวสั่งงานได้เนี่ยหรอเดี๋ยวเดี๋ยวเราจะมาสู้กับมันเอลทีพีโอจะสเปย์เนาะเดี๋ยวเข้าไปเดี๋ยวทำมาคุยกันปงงานเขาด้วยใช่ไหมที่กองว่าจะเอาเข้าเดี๋ยวทำมาไว้สิเนี่ยมันกับที่ไปฮ่าฮ่าใช่ไหมที่กองอะไรไม่ใช่ตัวเลี้ยงกูเนาะคุณก็โอเคที่กองคุยกันที่การเฉลี่ยว่า ที่กองเนี่ยจะใช้เนี่ยเพื่อจะสนับสนุนการได้ไหมการดูกองเนี่ยจะใช้มาคริปต์ตัวเลี้ยงเนี่ยเพื่อสนับสนุนสิ่งนี้อะไรตัวเลี้ยงก็จะใช้มาที่ชีวิตมีอะไรเนี่ยการอะไรสิ่งนี้ที่ยาโอเคเอ็ดดีบิโอเอ็มโอเนี่ยเป็นตัวการ์ตูนเนี่ยมาสู้แล้วเนี่ยตัวเลี้ยงอันนั้นมันเป็นเพราะจะเนาะยามตัวก็จะโอ้กูเรียนรู้ดูกูเรียนรู้เนาะทำงานได้ยังสูงกว่าได้ไม่ใช่ตัวฟังตัวเลี้ยงฟังจะนักขนาดไหนโอ้ฟอร์ชูเรียกว่าเนี่ย เออเออนี่ตัวเองเนี่ยเดี๋ยวเดี๋ยวสรุปตัวเอ็ดสิบเลยมาที่ข่าวสักฟรีนะเอ็ดสิบเลยทุกคนไปเอาได้สิเอ็ดสิบเนี่ยเนี่ยเลยตีเดี๋ยวเดี๋ยวลงนี่ลงทุนหาเลยเนี่ยพองหัวเนี่ยเลยยกเทียบตัวมันยกเทียบตัวสิโอ้เนาะมันก็จะรู้สิจะนั่งมาว่าไปเอาได้ไม่ใช่ตัวเลี้ยวอีพีเอสตรงนี้เฉยมาช่วยทำเอาอย่างนั้นอะไรก็มาในเดี๋ยวชีวิตก็จูนี่ไปเลยสาวสาวเนาะเรื่องนี้เนี่ยทุกคนจูนี่ดูแบบปุ๊บเนี่ยแล้วนั่ง
ဟုတ်လို့ရတယ်ဆိုပေမဲ့မခွင့်လို့ခြင်းဝင်တယ်အခွင့်အရေးကြီးပြနေတယ်ဟိုကောင်ကဒီ display ကတော့1.32 inch ရဲ့တေးတေးလေးပေါ့နော်တလက်မကြော်လေးအဲ့ ပြန်တော့တက်ဒီကောင်ရဲ့ performance ဒီကောင်ရဲ့ performance ကတော့မယ်ဆိုလို့ရှင်ဒီကောင်မှာငါ dynasty 6000 ပဲထည့်ထားပေးတယ်ပြောရရင်ဒါ media တက်ခဲ့အဆိုစီပေါ့ဒါမျိုးလေး 6000 ပဲတော်သားသေးရဲ့နော်ကျွန်တော်ဂျီ998ပဲဖြစ်မလားမှန်လားဟုတ်အဲ့မင်းဘယ်လိုပုံမှန်ဆိုလို့ရှင်ကျွန်တော်ဂျီ998ပဲဖြစ်ဝင်ထပ်ပြီးပြောရစီနော်မသိရဘူးလားစံငါးသိန်းနဲ့ခေါက်တော့ပါ
ပါရတဲ့ခေါက်ဖုန်းတွေကဘာလို့မှမကိန်းနေနှိမ့်ဆောင်မှာမဟုတ်ဒီကောင်ကဆော့လို့ရရဲ့ဆိုလို့လေဗျာဘာသူနေမှဒီခေါက်ဖုန်းနဲ့အတကောင်ကြမ်းမဲ့တော့မှာမဟုတ်ဒီကောင်ကဖော်ရှိုးဖို့မယ်လားအဲ့ဒါကိုပို့ပြီးစင်တယ်ဆိုရှယ်မီဒီယာတွေတုံးမယ်ကျွန်တော်ဒေးလီဆိုဆောင်လာတုံးမယ်ပြီးတော့ဖေ့ဘွတ်မက်ဆေ့ချာပိုင်ဝါတာနှုတ်တွေတုံးမယ်တစ်တော့ရဆောင်မယ်ထားလို့ရလို့ဆက်
ကျွန်တော်တို့ကဒီကောင်းလေးကိုဖြင်းသွားပါသွားဟန်နဲ့စတိုင်ကြတယ်တုံးနေအချိန်မှာဒီကောင်းရဲ့ကင်မရာလေးကြီးကောင်းမှာဖြစ်တယ်ဒီလိုအမဲအလုံးရဲ့မှန်ထည့်ပေးထားတဲ့ကင်မရာကသူကစစ်ဖုန်းမကဘူးလေတလုံးရဲ့ပြီးတော့တက်ထင်းမကဘူးဆိုတော့အဲထားဝိုက်မမလို့တဲ့တခြားမက်ခရိုတွေဘာတွေမပါဘူးဒက်ဖန်တာကင်မရာမပါဘူးတို့အပ်တဲ့မင်းကင်မရာတလုံးရဲ့အထားဝိုက်ကင်မရာတလုံးကိုထည့်ပေးထားတယ်ဆ
ရှိတယ်။ပြီးတော့ဒီကောင်ကဘာလို့ပြောပါနော်ဗီဒီယိုရီကော်ဒင်း 4K ရေလို့ရတယ်။အန်ဒိုသေးတယ်ပေါ့နော်။ 4K ရေလို့ရတယ်။ကင်မရာကောင်းပြီ Ultra Wide ပါတယ်။ Zephyr 32အမှအများကြီးတင်လို့တော့။ခေါင်းဖုံးတစ်လုံးအနေနဲ့ကင်မရာအဆိုပြီးတော့ဒီကောင်းရဲ့ battery ပိုင်းခေါင်းဖုံးတစ်လုံးဖြစ်တဲ့အတွက်သူ့ရဲ့ battery ကအရင်တကြီးမှပါလာတာ။ data mAh battery ပဲ။ဒါပေမဲ့ 45W charger နဲ့ဒါပေမဲ့ battery life ကတော့သုံးနှစ်ပေါ်မှဒီပြီးกว่าဆိုတော့အရင်ပြောလို့မရအောင်အမေဒီတော့ငါငနေတော့နဲရဲဆိုပေမဲ့ခေါင်းဖုံးတလုံးလေးမျိုးဒါအစင်နေတယ်အဲတရရတော့ ground တော့တုံးလို့ရတယ်ဟုတ်ပါကွာတုံးမယ် solution ပေါ့ modify fast charging ကလည်းဒါတော်တော်လေးကိုမြန်တယ်ပြီးတော့ stereo speaker ပါမယ် fingerprint ကတော့ဒါပေးပါလဲ side mount fingerprint ပဲပြီးရင်နောက်တစ်ခုဒီကောင်က RAM 8 kit နဲ့ device kit ပါရှင် RAM 8ကတော့ဟိုဒီရှောက်ပေါင်းလို့ရတဲ့ memory extension ဆိုတာလေး8 kit ထိပေါင်းရမှာဒါလို့ပေါ့ပြီးတော့ဒီဖုန်းတစ်ခုလုံးခြုံပေးမယ်ဆိုလို့ရှိရင်လေတတိမပြောတဲ့အသိမတွေ့ဈေးနှုန်း15လိမ့်မယ်ရှိရဲ့ဒါ fair ဖြစ်တယ်ခဏလေးမှာခောက်လို့ရတယ်ခောက်လို့ရတယ်ဒါမဆိုးဘူးဒါပေမဲ့ဒီအပြင် display လေးသေးနေအောင်ဒါသူရအားနဲ့တက်လို့ပြောလို့ရတယ်နောက်တစ်ခုဒီကောင်ရဲ့ battery life တော်လေးကို 4000mAh ဆိုတာနည်းတယ်ပုံမှန် heavy use သုံးမယ်သူဆိုလို့ရှိရင်တော့ဒါတတ်နေမှာဟုတ်ဒါမှလည်းဒီဖုန်းခောက်ဖုန်းတစ်လုံးကိုတော့ heavy use သုံးမှာနည်းနည်းခုနိုင်နေတော့တမအပြင်တော့ပါသုံးတာဆိုတော့ဒီမှာ heavy use သုံးမှာမဟုတ်ဘူးဒါမှလည်း social media တွေပဲကောင်းကောင်းသုံးမယ်ဆိုလို့ရှိရင်တော့တရက်ကတော့ကောင်းကောင်းခံတယ်မဆိုးဘူးပြောနေတာမှရှိတယ်တိုက်တယ်ပြေဒီကောင်က Android 13 iOS 13မှာ paste တာရယ်သူရဲ့ iOS ရတယ်မဆိုးဘူးဒီထဲမှာအဆင်ပြေတယ်နောက်ခုမှ true じゃပြောဖို့ကြံသွားတာသူရဲ့ haptic feedback haptic feedback ကအရင်အချင်းမဟုတ်ဘူးဆိုရင်သူဆိုင်းရရတာတော့တော်တော်လေးကိုပြောအဆင်ပြေတယ်ထားမှာရှိတယ်အထက်မှာတပြီးပြည်နေတယ်ပုံမျိုးလေးပဲ feeling ကောင်းတယ်ဗျာ hand feeling ကောင်းတယ်ဆိုတော့ကျွန်တော်တို့ Techno ရဲ့ဒီ phantom flip ခေါက်ဖောင်းက15ဘိန်းနဲ့တန်တာဆိုတော့ကျွန်တော်မြင်ဆိုလို့ရှိရင်တော့ဒီအရှိကdisplay the baby thing they will pay like my solution that must so that ပို့ကြိုက်ပါတော့အတိုက်ချင်းတွေမှာဒိုမီတာကျွန်တော်ရဲ့ personal layer ဆိုလို့ရှိရင်တော့ display လေးကိုပို့ပြီးတော့ရေးတင်ကြတယ်ဒါလေး D1 မှာမဆိုးဘူးကင်မရာမိုင်းလည်းအားရတယ်15ဒိန်းနဲ့ဖုန်းမှာဒါတွေပါတယ်တော်တော်လေးကိုအဆင်ပြေနေတာမှရှိတယ် design တွေ feedback တွေကဒီမှာပြောရမှရှိဘူးဘလို့တွေဝတ်တင်နေဆိုလို့ရှိရင်တော့ဒါ15ဒိန်းနဲ့ခေါင်းဖုန်းတပေါ်ကြရတယ်ပေါ့နော်ဈေးရန်ကြီးတာမျိုးကိုမကြိုက်ဘူး15ဒိန်းလောက်ပဲသုံးချင်တယ်အဲ့ဒီထဲမှာခေါင်းဖုန်းကိုကျွန်တော်ဒီတခြားဟိုစက္ကန့်ပိုင်းကဝမ်းမဲအစားဒါလို့လေးရမဆိုးပရော်လေးစင်တစ်တတိယချုပ်ပိုင်းမှာဆိုတော့ပင်းဆောင်လိုက်နေပိုင်းလာအောင်မတက်ဆောင်ပေးလို့ဒါအကောင်းတယ်ရည်သားလေးရှိရင်ပေါ့ရည်သားလေးကိုတက်ဆောင်ပေးလို့ရတယ်အဲ့ဒါကတော့မိုက်ကိုရောက်ပြီးတာမစစ်ပြေထုံးရမှာဖရော့ပြူလေးတော့ပါမယ်ခါမပြပေးကြတော့ကျွန်တော်အရင်ကြွေးပါ